လုံးမင်္ဂလာပါကျမဒီနေ့ root chakra အကြောင်းကိုပြောပြပေးသွားပါမယ် root chakra ဆိုတာကျမတို့ရဲ့ chakra ခဏကိုမှရှိတဲ့ chakra ရဲ့အရေးကြီးဆုံးပေါ့နော်အောက်ခြေပထမဆုံး chakra ဖြစ်ပါတယ်ကျမတို့ရဲ့ဖြစ်တည်မှုကိုယ့်ရဲ့ဖြစ်တည်မှုတွေကိုယ်ဆန္ဒတွေကိုယ်ဆိုတာပါလဲဆိုတဲ့အရာတွေဒီအရာလေးတွေကိုကိုယ့်ရဲ့တကယ်ကိုမူလစင်မြင့်ဖြစ်တည်မှုအတွက်တည်ရှိနေပြီးတဲ့ chakra ဆိုတာလည်းပြောပြလို့ရပါတယ်ပြောလို့ရတယ်เนาะအဲ့လိုလည်းပြောလို့ရတယ်ကျမတို့ root chakra အတွက်ဆိုရင်ကျမတို့ root chakra အားနေလဲဆိုရင်အာနာရာတွေပြီးတော့root chakra over active ဖြစ်နေရဆိုရင်ကျမတို့အတွက်ဘယ်လိုပြောမလဲအာနာရာရဲ့စံကျင်ဘက်ပေါ့နော်ဒီများကိုအရန်လွှမ်းမိုးချင်တာတွေပေါ့နော်အဲ့လိုပဲပြောလို့ရမှာတဲ့အဲ့လိုမျိုးအရာလေးတွေရှိတတ်တယ်အဲ့တော့ကိုကဘယ်လိုပုံစံမျိုးလဲကိုကဘယ်လိုဖြစ်တည်နေလဲပြန်ရှာကြည့်ဖို့အတွက်တကယ်ကိုအရေးကြီးဆုံးက root chakra မှာအရေးကြီးတယ် root chakra ရဲ့အရာလေးကတော့အနီရောင်လေးပါ root chakra ရဲ့ဒီနေရာလေးကတော့ကျမတို့ရဲ့မီးညောင်လိုနေရာလေးပါမီးညောင်လိုနေရာလေးကနေမှကျမတို့ရဲ့ဒီအောက်ပိုင်းခန္ဓာကိုယ်တစ်လျှောက်လုံးကိုချုပ်ကင်ပေးတဲ့ဘယ်လိုပြောမလဲ nerve ကြောလေးကိုပြောမှာပေါ့နော်အောက်ပိုင်းခန္ဓာကိုယ်တစ်ခုလုံးကိုအသုံးပြုလို့ရနိုင်တယ်ကျမတို့ဒီခန္ဓာကိုယ်အောက်ပိုင်းခြေချောင်းတို့one by တို့one by ဟောဒီတင်ပါတို့ပေါင်တို့ဒူးတို့ခြေဖနှောက်အထိပေါ့နော်ဒီအရာလေးတွေကပြဿနာရှိရဲဆိုရင် root chakra မှာပြဿနာရှိနေလို့ပါအဲ့တော့ကျမဒီနေ့အတွက် root chakra အတွက်လိုအပ်တဲ့စားတဲ့စားထိုက်တဲ့စားစရာတွေကတော့အနီရောင်ရှိတဲ့စားစရာလေးတွေပါဖျဲလေးတို့ပါတော့ဗောနော်အဆောင်ကြောက်အနေနဲ့ root chakra ကိုအားပေးတဲ့အဆောင်ကြောက် chemical ကြောက် chemical ဆိုတာတွင်းထွက်ပစ္စည်းမှာပါပြီးသားသူတို့ရဲ့ chemical compound ကနေမှကျမတို့ root chakra ကိုfrequently ပေါ့နော် frequency အရအကျိုးရှိစေအကျိုးပြုနိုင်တဲ့ကြောင့်ရဲ့ယန္တာဆိုရင်အနီရောင်ရှိတဲ့ကြောင့်ရဲ့ယန္တာပါအရောင်ဆိုရင်တော့အနီရောင်အနေနဲ့အသုံးပြုလို့ရပါတယ်ကျမတို့ကိုယုံကြည်မှုအတွက်တွေကိုဆွဲဖြစ်တည်မှုအတွက်ကို root chakra အတွက်ကိုကျမတို့အနီရောင်သုံးပြုလို့ရပါတယ်အဲ့တော့ကျမ root chakra အတွက်ပေါ့ပါနဲ့အရန်ကြီးကိုလူတိုင်းလိုက်လုံးနိုင်မဲ့အခြေခံ basic ကိုချာလေးတွေတစ်ချက်ပြပေးသွားပါမယ်အရေးကြီးဆုံးကကျမတို့ပထမဆုံးခြေချောင်းလေးကိုဆက်ထိုင်လိုက်ပါခါလေးမထိုင်ပါကျမတို့ရဲ့ခါရိုးနဲ့တင်မာနဲ့ထိုင်တဲ့နေရာလေး90 degree ဖြစ်နေရပါမယ်အမှန်လေးထိုင်ပြီးတော့ကျမတို့ဒီတိုင်းပဲခြေချောင်းလေးတွေပေါ့နော်ခြေချောင်းလေးကိုလှုပ်မယ်1 2 3 4 5ပြီး1 2 3 4 5အဲ့လောက်ဆိုရင်ကျမတို့ root chakra အတွက်ဒီပထမဆုံး posture လေးတော့ရပါပြီပေါ့နော်နောက် posture တစ်ခုဆိုရင်ကျမတို့ဒီမိညာလေးကိုဖွင့်တာဆိုမိညာလေးကိုဖွင့်တဲ့ posture လေးတော့ရမှာပေါ့နော်လိုလေးထိုင်ခြေထောက်ကိုခြေဝါးကိုကျမတို့တက်ကိုယ့်ရဲ့ရှေ့တက်ကိုဦးတည်ထားမယ်ပြင်ထိုင်ချလိုက်မယ်ထိုင်ချလိုက်ဆုံးထိထိုင်ချလိုက်ပြီးတော့မှကျမတို့ဒူပတ်ကိုကျမတို့ရဲ့တထောင်နဲ့ပြန်အော်ပြီးတော့အုပ်လေးချီရဲ့ position လေးနဲ့အလုံးလေးနှဲပြီးတော့ရှုသွင်းမယ်ရှုထုံးမယ်ရှုသွင်းမယ်ရှုထုံးမယ်ရှုသွင်းမယ်ရှုထုံးမယ်ပြီးလို့ရှိရင်ကျမတို့ရဲ့ root chakra အတွက် now posture တစ်ခုဆိုရင် chair pose ကျမတို့ဒီကောင်းလေးနဲ့လက်လေးကိုဖောင်းရှူပြီးတော့လက်လေးနှစ်ဖက်ကိုပေါ်တင်ပြီးတော့ဒီကိုကိုဟာလက်လေးကဒီလိုကျမတို့ဒီပေါင်နဲ့ဒီ
ဒီကောင်းလေးဟာ90 degree ခေါင်းကိုမှန်ထားမယ်လက်ကလက်ညှိုးလေးထောင်တမလေးပူပြီးတော့ဒီလိုလေးပေါ်တင်ထားမယ်ရှုပေးမယ်ရှုထောင်းမယ်ရှုပေးမယ်ရှုထောင်းမယ်ရပါပြီအဲဆိုရင်ကျမတို့ရဲ့ root chakra အတွက်ကိုဘူချာလေးတွေရော root chakra ဆိုတဲ့အကြောင်းလေးနည်းနည်းလေးကိုပြောပြပေးသွားပြီကျေးဇူးတင်ပါတယ်နောက်လေးတွေကိုလည်း chakra တစ်ခုချင်းစီကိုတင်ပေးပါမယ်